မငေရာမင်္ဂလာပါရှင်လိုလက်တော်မွန်ဒရေးအေဂျင်စီရဲ့ပတ်စင်ချင်းချမ်းရေးတောင်းတချက်စစ်စင်ကနေပြန်လဲကြိုးဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့မဟာလူမျိုးကြီးဝါဒဖတ်ထွက်ပညာရေးနဲ့ငင်းချမ်းရေးဆိုတဲ့ကောင်းစင်နဲ့တင်ဆက်ပေးသွားမှာပါ2022ခုနှစ်ဟာငင်းချမ်းရေးနှစ်ဟုကြွေးကြော်ထားသောစစ်ကောင်စီဥက္ကဋ္ဌပူဇော်မှုကြီးမြောက်လှိုင်ရဲ့ငင်းချမ်းရေးဆွေးနွေးပွဲမှာတော့သူရအကြိမ်ထိကျင်းပနိုင်ခဲ့ပြီးတရင်သားတော်လိုင်းရဲ့အဖွဲ့အစည်းအေအိုအဖွဲ့ဆဲဖွဲ့တက်ရောက်ခဲ့ပြီးဖြစ်ပါတယ်။ဒါပေမဲ့မြို့သားပညာရေးဥပဒေကိုပြင်ဆင်လိုက်တဲ့ကိစ္စဟာတရင်သားတွေတော့တော်လေးပဲခံခဲ့ရပါတယ်။အဓိကအဖြစ်တရင်သားပညာရေးရဲ့မျိုးမှန်းချက်နဲ့စစ်ကောင်စီကချက်မှတ်ထားတဲ့ပညာရေးမူဝါဒတွေဟာဝေးကွာနေတဲ့သဘောဖြစ်ပါတယ်။မွန်ပြည်သက်ပါတီ NNSP မှသူရအောက်ကထနိုင်အောင်မင်းဦးဆောင်တဲ့ကိုစလဲဖွာဟာနိုဝင်ဘာလ9ရက်နေ့ဆယ်ရက်နေ့မှာနှစ်ရက်ကြာနေပြီးတော့မှဘူကျောက်ရပြည်ဦးဆောင်တော်စစ်ကောင်စီရဲ့ငင်းချမ်းရေးဆွေးနွေးဖွာနဲ့တတိယအကြံထပ်မံတွေ့ဆုံခဲ့ပါတယ်။ဒီလိုတွေ့ဆုံမှုမှာရခိုင်ဒုတိယအကြံတွေ့ဆုံမှုအတွင်းမပြည့်ပြတ်သေးတဲ့ကျန်းရှိနေသောကိစ္စရပ်များ2020ခုနှစ်အလုံးအစ်လိုက်လုပ်ငန်းရှင်များနဲ့အစ်လိုက်အကောင့်ထက်ဖော်မှုများဆရာနှင့်နဲ့ဒေသအဖို့ဖြိုးရေးဆိုင်ရာကိစ္စများကိုဆွေးနွေးခဲ့ပါတယ်။ဆွေးနွေးမှုအပြီးအဖတ်တော်တူညီချက်တွေကိုအတိပြုလက်မှတ်ရေးထိုးခဲ့တာကိုလည်းတွေ့ရပါတယ်။မွန်ပြည်သက်ပါတီအနေနဲ့စစ်ကောင်စီဥက္ကဋ္ဌနဲ့ရခိုင်သွေးဆောင်မှုများမှာအစိုးရအခြေခံပညာသင်ကြားများတွင်မိခင်မွန်ဘာသာဖြင့်ပညာသင်ကြားခွေရရှိရေးကိစ္စများကိုပါထပ်တွင်ဆွေးနွေးတောင်းဆိုမှုကြောင့်လည်းသိရပါတယ်။သို့တော်လည်းအောက်တိုဘာလ29ရက်နေ့မှာထောက်ပြန်ပြဋ္ဌာန်းခဲ့တဲ့မြို့သားပညာရေးဥပဒေပေါင်းမှ43ပေါင်းမှခွဲခါဟာစစ်ကောင်စီထံမွန်ပြည်သက်ပါတီကတောင်းဆိုတဲ့မိခင်ခြေပြုပညာသင်ကြားခွေနဲ့ဆက်ကျင်နေပါတယ်။ရခိုင်ရှိခဲ့သောအခြေခံပညာစေတွင်တိုင်းသားပါရစကားတွေကိုမြန်မာပါရစကားနဲ့တူစာသင်ခန်းတောင်းပါရစကားဖြင့်တော်ဖက်အောင်ပြုနိုင်သည်။အခြေခံပညာစေတွင်မြန်မာပါရစကားကိုစာသင်ခန်းတောင်းပါရစကားဖြင့်အောင်ပြုရမည်ဖြစ်ကြောင်းစစ်ကောင်စီကအစထိုးပြဋ္ဌာန်းခဲ့ပါတယ်။ဒါကြောင့်စစ်ကောင်စီရဲ့မြေတိကန်းနှစ်ချက်မျှမထားပဲတွေ့ဆုံခဲ့သောငင်းချမ်းရေးပွားတွင်ဆွေးနွေးချက်များသည်လက်တွေ့မပါတော့လှုပ်ဆောင်ချက်များတာဖြစ်ပြီးတော့ဖက်ထရယ်ဒီမိုကရေစီစံနှောင်းနဲ့လဲကွဲလွန်နေပါတယ်။မွန်ပြည်ပါတီရဲ့မွန်မျိုးသားပညာရေးကော်မတီဟာတိုင်းဒေသတွေမှာမိခင်ပါရစ်ကခြေပြုပညာရေးစနစ်ကိုပြဋ္ဌာန်းဖို့ဖက်ထရယ်ပညာရေးစနစ်မှာဒီကိစ္စကိုအလင်းနဲ့စဉ်းစားပေးဖို့အစဉ်တစိုက်တောင်းဆိုခဲ့ပါတယ်။ဒါကြောင့်ဒီလိုဘို့ချောက်ကင်မှုဆန်တဲ့ပညာရေးစနစ်ပေါ်မွန်မျိုးသားပညာရေးကော်မတီကနေဝေဖန်ခဲ့ပါတယ်။စစ်ကောင်စီဟာဖက်ထရယ်နဲ့ဒီမိုကရေစီကိုနှောက်တွင်းအားကောင်ဆောင်နေတော့ငါလဲ၎င်းတို့လောက်ရိုက်ဟာမဟာလူမျိုးကြီးဝါဒကိုလက်ကမ်းထားသူပြီးပမာမှုပြုနေခြင်းဖြစ်ကြောင်းသိသာနေပါတယ်။ယနေ့ကျွန်တော်တို့ပြည်တွင်းစစ်295နှစ်တိုင်ပါပြီ။တိုင်သားတွေလက်နက်ကင်တော်လှန်နေတာကတော်လှန်ရေးတွေအတိအသင့်ဖြစ်ပေါ်နေတာကစစ်အာဏာရှင်စနစ်တစ်ခုထဲနဲ့မဆိုင်ပါဘူးမဟာလူမျိုးကြီးဝါဒဒါမှမဟုတ်ပမာလူမျိုးခြေပြုဗဟုပြုစင်စါချက်တွေအကောင့်ထက်ဖော်မှုတွေကြောင့်လည်းပါပါတယ်။တိုင်းသားတွေဟာဒုတိယတန်းစားနိုင်ငံသားဖြစ်၎င်းတို့ကိုယ်တိုင်၎င်းတို့ခံစားရပါတယ်။စစ်အာဏာရှင်စနစ်မဟာလူမျိုးကြီးဝါဒရှိနေသမျှကာလပတ်လုံးဒီနိုင်ငံမှာတော့ငင်းချမ်းရေးရရှိဖို့တော့မလွယ်ပါဘူး။ပညာရေးဟာငင်းချမ်းရေးသွားအင်တန်ရေးကြည့်ပါတယ်။ဖတ်ထွက်ပညာရေးဟာလည်းငင်းချမ်းရေးတော့သူပဲရေးကြည့်ကြောင်းတင်ပြလိုက်ရပါတယ်ရှင်ဒီတစ်ပတ်ငင်းချမ်းရေးတောင်းတချက်စာရန်ကိုလူငယ်သူတေသနာပြုစုသူတို့မှရေးသားထားပြီးကျွန်မမစ္စတောင်းတစ္ဆာကတင်ပြထားပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်